မက်ပလက်ဖောင်းပရိသတ်ကြီးအားလုံးပဲမင်္ဂလာပါမက်ပလက်ဖောင်းပရိသတ်ကြီးတို့အတွက်တပတ်တွင်းနိုင်ငံတကာသတင်းများခဏကိုတင်ဆက်ပေးပါတော့မယ်တပတ်တွင်းနိုင်ငံတကာသတင်းများမှာဆိုရင်ဟူစတန်ရဲ့လေဘာဒီရုပ်တုရှိမှာသမရထထောက်ခံနေသူတွေရွက်လည်များစွာနဲ့စူဝေးထောက်ခံခဲ့ကြရတဲ့သတင်းနိုင်ငံတွင်းကကောက်ဆစ်ဝေယုံနေပိတ်ပြဖို့တယွအမေရိကန်အပြမ်းလှမ်းအမိတ်ပေးတဲ့သတင်း ကူဆတ်ရောဂါအချိန်မြင့်တက်နေစဉ်ကမ္ဘာတစ်ဝန်းကိုရိုနာဗိုင်းရပ်စ်ကူးစက်မှုနှုန်းဆက်ငးတက်ချောရှိလာတဲ့ဆိုးရတဲ့တည်ရင်အဆရှိတဲ့တည်ရင်တွေကိုတင်ဆက်ပေးပါရောင်းမယ်ညိုယောင်မြို့တော်မှာအပူလိုက်မြင့်တက်နေတဲ့အချိန်အမေရိကန်သမ္မတဒေါ်နယ်ထရန့်ထောက်ခံတဲ့သူတွေကဟူစတန်မြို့အတွင်းကလီဘာတီရုပ်တုရှိမှာအမေရိကန်အလံတွေစိုက်ထူထားတဲ့ရွက်လွေများစွာနဲ့ဆူဝေးထောက်ခံခဲ့ကြတယ်လို့သိရပါပါ ट्रम्प रेट တ်တွေဟာဇူလိုင်လ16ရက်နေ့ကဟူစတန်မြို့တလျှောက်လေတွေနဲ့လဲလေတော့လာခဲ့ကြပြီးတော့ Trump 2020အလံများကိုဟွေရန်ကအထင်ကရရုပ်တုရှိကိုချီတက်ခဲ့ကြပါတယ်။လှေချီတက်ပွဲအတွင်နယူးယောက်စိတ်ကမ်းကလည်းမြေကျောင်းတလျှောက်လေဒါဇင်းနဲ့ချီဆင်းလိုက်ပါလာခဲ့ကြတာဖြစ်ပါတယ်။ ဒီပွဲကတော့ Tran Truet Le Si Tamao အဖွဲကစီစဉ်ခဲ့ကြပြီးတော့ New Ya Apyor Si Le Tamao အဖွဲကတမနာ Tran ကိုမွေးရမျိုးကနေထောက်ခံကြအောင်ပြတ်သားတဲ့အတွက်အခုလိုစီစဉ်ခဲ့ကြတာဖြစ်တယ်လို့ပြောပါရစေ။ပြီးခဲ့တဲ့လကလည်းအလားတူပွဲမျိုးကြီးမားခဲ့ကြပြီးတော့ရွယ်လီပေါင်း3000ကျော်နဲ့လူပေါင်း1000ခွဲနီးပါးတက်ရောက်ခဲ့ကြတယ်လို့သိရပါရစေ။ ကျလီအပွဲဟာတနင်္ဂနွေနေ့ညနေ6:00နာရီအချိန်မှာလေပါတီရောက်တော့အရှိန်နဲ့တွေ့ဆုံခဲ့ကြပြီးတော့မုံလေပိုင်းမှာမြေကျောင်းတစ်ယောက်ခြိတက်ခဲ့ကြတာပါအဆိုပါပွဲကိုတော့ထရန်ကချီကျူးပြောကြားခဲ့ပြီးတော့မြို့ရမြို့သားတွေကိုချီးကျူးတင်ကြောင်း Facebook ကသတင်းပြောပါတယ် နူမိုကွန်ယားမှာတွေ့ရတဲ့ဗီဒီယိုနဲ့ဓာတ်ပုံတွေထဲမှာတော့အနည်းဆုံး၄၆စီလောက်ကတချင်းတွေဖြုန်ပြီးတော့အလန်နေခွင့်ရနေတာကိုတွေ့ရပါ ware တနင်္ကူးနေ့နေ့ကလေချီတက်ပွဲကတော့လာမည့်ရွေးကောက်ပွဲမှာ트ရန့်အတွက်နယူးယောက်မြို့ရဲ့ကြီးမားတဲ့ထောက်ခံမှုတစ်ခုဖြစ်ခဲ့ပါရ။အမေရိကန်သမ္မတရွေးကောက်ပွဲအတွက်ကမရဒေါ်နယ်트ရန့်နဲ့ဂျိုးဘိနန်တို့နှစ်ဦးကအကြိတ်နယ်ရှိနေပြီးတော့ဂျိုးဘိနန်ကတော့ Democratic သမ္မတလောင်းအဖြစ်နဲ့အခြားသူတွေရဲ့ရှေ့မှာရှိနေပါရ။ အမေရိကဟိုစတန်စီးတရုတ်ကောင်စီဝင်ရောက်ကိုပိတ်ပစ်ဖို့အမိန်ပေးခဲ့ကြောင်းအမေရိကန်အစိုးရကပြီးခဲ့တဲ့ဘုတ်တော်ဟူနေတို့ကထုတ်ပြန်လိုက်ပါရယ်အမေရိကန်ညာနပစ္စည်းမိုဘိုင်းခွေနဲ့အမေရိကန်ပုတ်ကလေးကတည်င်းအချက်လက်တွေကိုကာကွယ်ဖို့အတွက်အခုလိုပိတ်ပစ်ဖို့ညွှန်ကြားခဲ့ကြောင်းအမေရိကန်နိုင်ငံသားရည်ဝီဌာနကပြောကြားခဲ့ပါရယ်အခုလိုပိတ်သိမ်းခိုင်းတဲ့အတွက်ကမ္ဘာအင်အားကြီးနိုင်ငံတစ်ခုအချင်းချင်းမှတင်းမာတဲ့ဆက်ဆက်ရေးကိုပို့ပြီးတော့ဆွေးရွာလာစေခဲ့ပါရယ် American and I go tell you when so, you Tanaka ပြောခွင့်ရသူရဲ့ပြောပြချက်အရအဆိုရအနေနဲ့ပြည်တွင်းရေးကိုဝင်ရောက်စွက်ဖက်မှုအတွက်အခုလိုပိတ်ခိုင်းဖို့တောင်း윈ရှိနေတယ်လို့ပြောပါတယ် အဆိ so, uh, no like ုပါနိုင်ငံကအမေရိကန်ကောင်စစ်ဝန်ရုံးကိုပိတ်ပစ်ဖို့အမေရိကန်ကအမိန့်ပေးခဲ့တယ်လို့တရုတ်ဘက်ကြေညာခဲ့ပြီးတဲ့နောက်အမေရိကန်နိုင်ငံသားရဲ့ဝင်ငွေဌာနကအတည်ပြုလိုက်တာဖြစ်ပါတယ်82နှစ်3ရက်အတွင်မှဟူစတန်မှာရှိတဲ့ကောင်စစ်ဝန်ရုံးကိုပိတ်ပစ်ဖို့အမေရိကန်ဘက်ကပြောကြားခဲ့ကြောင်းတရုတ်နိုင်ငံသားရဲ့ဝင်ငွေဌာနကပြောပါတယ်အဆိုပါတရုတ်ကော1996ခုနှစ်ကအမေရိကန်နဲ့တရုတ်နဲ့နိုင်ငံသားကပထမဆုံးတန်တမန်ဆက်ဆံရေးအဖြစ်နဲ့ဖွင့်လှစ်ခဲ့တာဖြစ်ပါတယ် အမေရိကရဲ့ဒီလိုအမေပေးညွှန်ကြားမှုတွေထုတ်ပြန်လိုက်ပြီးတဲ့နောက်တဖက်မှာလည်းပဲတရုတ်နိုင်ငံကြားရွေးငွေကြီးဌာနကတရုတ်ပြည်အနောက်တောင်ပိုင်းဆီချွမ်းပြည်နယ်ခြံနုမြို့မှာရှိတဲ့ American ကောင်းဆဲဝင်းချုပ် లై စင်ကိုပြန်လည်ရုပ်သိမ်းကြောင်းတောက်တာနေမှာကြေညာခဲ့ပါရည်။ online ကထုတ်ပြန်တဲ့ည inja ချက်မှာတော့ချန်တူမှာရှိတဲ့ကောင်စစ်ဝန်ရုံးကပိတ်ပြို့အမိန်ပေးခဲ့ကြောင်းသိရပါရယ်တရုတ်နဲ့အမေရိကန်ဈာကလက်ရှိအခြေအနေဟာတရုတ်ဘက်ကလုံးဝမမြင်တွေ့ချိန်နေတဲ့အခြေအနေဖြစ်နေတဲ့လို့တရုတ်နိုင်ငံဈာရေးဝန်ကြီးဌာနကတရုတ်ဘက်သားနဲ့ထုတ်ပြန်ကြမှာဖော်ပြထားပါရယ် ဆက်လက်ပြီးဒါနဲ့ပတ်သက်ပြီးတော့အမေရိကန်ဒေါ်လာကလလုံးလျားလျားတော်ဝင်ရှိကြောင်းနိုင်ငံသားကဆက်ဆံရေးကိုပုံမှန်ပြန်ဖြစ်နိုင်ဖို့အတွက်အမေရိကန်ဒေါ်လာမှမာရီနဲ့သုံးဖြတ်ချက်တွေကိုလည်းချက်ချင်းပြန်လဲရုတ်သိမ်းဖို့တိုက်တွန်းကြောင်းပြောခဲ့ပါသေးတယ် ပြေးခဲ့တဲ့ရက်ကအမေရိကန်ကဟူစတန်မှာရှိတဲ့တရုတ်ကောင်စစ်ရုံးကိုပိတ်ပြစ်ဖို့အမိန်ထုတ်ပြန်လိုက်ပြီးတဲ့နောက်တရုတ်အစိုးရဘက်ကလည်းစားခြေတဲ့အနေနဲ့အမေရိကန်ကောင်စစ်ဝန်ရုံးတွေကိုပိတ်ပြစ်ဖို့ကြင်ညာခဲ့တာဖြစ်ပါတယ်။1985ခုနှစ်မှာတီထောင်ခဲ့တဲ့အစိုးရတန်ရုံးဟာတရုတ်ပြည်မချင်းအတွင်းမှာရှိနေတဲ့အမေရိကန်တန်ရုံး၅ခုထဲကတစ်ခုလည်းဖြစ်ပါတယ်။လူပေါင်း200ခန့်ရှိပြီးတော့ချန်တူကောင်စစ်ဝန်ရုံးရဲ့ဝန်ထမ်းလေးပုံသုံးပုံခန့်ကတရုတ်လူမျိုးတွေဖြစ်ကြောင်းလဲဝက်ဘ်ဆိုက်ရဲ့ဖော်ပြချက်အရသိရပါဗျ။ ကမ္ဘာတဝန်းကိုရိုနာဗိုင်းရပ်စ်ကူးစက်မှုနှုန်းဟာ data ဗရင့်နဲ့နောက်ပိုင်းမှာ55%မြင့်တက်ခဲ့ကြောင်းရိုက်တာတည်ထားလာရဲ့ဖော်ပြချက်ရသိရပါတယ်။ကမ္ဘာနိုင်ငံပေါင်းများစွာမှာဗိုင်းရပ်စ်အခြေအတဲ့တုပ်ပြဲမှုတွေကွဲပြားနေဆဲဖြစ်ပေမဲ့ရောဂါပြင်းနိုင်မှုနှုန်းကတော့အရှိန်ဟုန်နဲ့မြင့်တက်လာနေပါတယ်။အမေရိကန်မှာရောရောဂါကူးစက်မှုပေါင်းက361တန်းနဲ့ကမ္ဘာမှာရောဂါဖြစ်ပွားမှုအများဆုံးနိုင်ငံဖြစ်နေပါတယ်။ American Tamara Donne Tran ကတော့ဒီယောဂဟာတက်တာလာဖို့ထက်ပိုဆိုးလာမိမယ်လို့တတိပေးခဲ့ပါတယ်။လက်ရှိယောဂဖြစ်ပေါ်မှုအများဆုံးထိပ်ဆုံး၅နိုင်ငံမှာတော့ American, Brazil, India, Russia နဲ့ South Africa တို့ရှိနေပါတယ်။ Writer တင်ထမ်းထာနာရဲ့ဖော်ပြချက်အရအမေရိကတိုက်ဟာယောဂကူးဆက်မှုအလည်မြန်ဆုံးနဲ့ဒိုးဘွားနေကြောင်းပြသနေပြီးတော့ကမ္ဘာကူးဆက်မှုနဲ့တည်ဆုံးမှုဟာထောက်ဝက်ကျော်ရှိနေပါတယ်။ နိုင်ငံတော်ပြည်များမှာလည်း virus ကူးစက်မှုပထမအလိုက်ဟာအထူးအထိတ်ကိုရောက်ရှိနေပြီးတော့အခြားနိုင်ငံတွေမှာလည်းပဲယောဂသစ်တွေပြန်လည်ဖြစ်ပေါ်နေပါတယ် လောကဖြစ်ပေါ်မှုဒုတိယအများဆုံးကတော့ဘရာဇီးနိုင်ငံဖြစ်ပြီးတော့တမရဘိုဆိုနာရိုအပအဝင်လူပေါင်း1,385,000ဟာဗိုင်းရပ်စ်ကူးစက်ခံရပြီးတော့သေဆုံးသူဟာတော့၈ ,000 ထောင်ကျော်ရှိနေကြောင်းသိရပါတယ်။အာရှတိုင်းပြည်တစ်ခုဖြစ်တဲ့အိန္ဒိယဟာလောကကူးစက်မှုတသန်းကျော်ရှိနေတဲ့တကူဒီတော့အာရှတိုင်းပြည်တစ်ခုဖြစ်နေပြီးတော့ဗုဒ္ဓဟုန်နိုင်ငံကရောဂါကူးစက်သူလူနာသေဟာ၄ ,000 နီးပါးရှိနေကြောင်းသိရပါတယ်။